အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွီးတင်ကရေးသားထားတဲ့ကျောက်တလားရှင်မာရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျောက်တလားခုရဲမှာလှုပ်ဝက်စွာနေသူတွေမှာကတူးကနန်းတွေဖြစ်ကြတယ်ကတူးကနန်းတို့မှာလူသိနေတဲ့လူနည်းစုတွေဖြစ်ခဲ့ကြတယ်အဲ့လိုဖြစ်ရခြင်းမှာတိပေါ်မင်းပါတော်မူစင်ကကတူးကနန်းဒေသလူတွေဟာဝင်းသူဆိုပါဥအောင်မြတ်ကိုခေါင်းဆောင်တယ်မီတိုက်ခိုက်ခဲ့ကြတယ်နောက်မှအင်္ဂလိပ်တွေဟာမြန်မာနိုင်ငံကိုသိမ်းပိုက်အုပ်ချုပ်တဲ့အခါမှာထိုရီသားကိုနာလည်းမထူနိုင်အောင်ပြုလုပ်ခဲ့ကြတယ်။သူတို့ရဲ့မျိုးချစ်စိတ်တွေကိုလည်းချိုးနှင်ပစ်ခဲ့ကြတယ်။အေးချမ်းသာရတဲ့ကတူကနန်းဒေသကိုလူစိုးတစ်ခုတွေပို့ပေးခြင်း၊တနယ်လုံးဘိန်းဆွဲလာအောင်ဘိန်းတွေပို့ပေးခြင်းနဲ့အသိပညာဖွံ့ဖြိုးမှုမရှိအောင်စာသင်ကျောင်းတွေဖွင့်လှစ်မပေးခြင်းစတာတွေပြုလုပ်ခဲ့ကြတယ်။ကတူကနန်းတို့နေထိုင်ရာမှာပင်လယ်ဘူးမြို့နယ်မူးမြစ်ဖြာမှာရှိလျက်ပင်လယ်ဘူးနယ်မြေတွေမှာစိတ်ဆောင်ချောင်းများရေတံခွန်တွေထူထပ်ပြီးရှိုးမြောင်၆ကမ်းမပြတ်ချီပေါ်တာကြောင့်တွားရီလာရီခက်ခဲလာတယ်။ပင်လယ်ဘူးဟာကတူးကနန်းတို့ပြောစံအရက်ဖြစ်ပြီးမြို့တော်မှာလည်းပင်လယ်ဘူးမြို့ပဲဖြစ်နေတယ်။ကတူးကနန်းတွေနဲ့ပတ်သက်တဲ့စိတ်ဝင်စားဖွယ်ရာဇလန်းများစွာရှိရဲ့အနက်ငပြင်းသူဇလန်းမှာလူသိများတယ်။မိုင်းတုံတောင်နဲ့အနီးတစ်ဝိုက်မှာဆေးပင်အမျိုးမျိုး၊ခမုံးပင်အမျိုးမျိုးပေါရောက်နေရဲ့။ထိုဆေးပင်တွေအပြင်တရံစာတာပစ္စည်းတွေဖြစ်တဲ့ကြောက်ချင်နဲ့ရွှေပဟန်း၊ကြည်ပဟန်း၊ငွေပဟန်းတွေလည်းရှိရဲ့။ဒါပြင်စားတွင်းတွေလည်းများစွာရှိရဲ့။မိုင်းတုံတောင်ချိန်မှာရွှေမြင့်မာဘုရင်တွေလက်ထက်ကရွှေကုန်ဆက်တာဖို့တူးခဲ့တဲ့ရွှေတွင်းကြီးကြီးရှိလေဟာအခုထိရွှေတွေရရှိနေသေးတယ်။ထိုချိန်ကမိုင်းတုံနယ်တကျောမှာနကိုးကွယ်မှုနဲ့အတူရွှေဖြစ်လာမယ့်အနာဂတ်ကိုကြိုသိနိုင်မှုဘေးရင်ပညာကိုလည်းအသုံးချမှုထွန်းကားခဲ့တယ်။နတ်ဆိုင်ရာတက်ဆိုင်ရာနတ်ကူမေးပြီးဘေးရင်ဆရာအတွက်ချက်ပြီးဟောပြောရတယ်။မုံဆိုးရဲ့အတွက်တရွက်ကိုကောက်ယူပြီးဟောတဲ့ဖတ်ဟောပြီးရင်ကြက်ရိုးပြင်ဟောနေပြီလည်းရှိတယ်။ကျောက်တလားလန်ကူရဲမှာရှိတဲ့ဘိုးသိပ်ပါနဲ့ဘိုးသိပ်ပါတို့မှာကတူးကနန်းဒေတာစီစီအားလို့ခေါ်တဲ့မော်စီယာကြီးနှစ်ယောက်ဖြစ်လေ။သူတို့ရဲ့စိတ်ဆွမ်းထမြတ်မှုကြောင့်တနယ်လုံးကယုံကြည်လေးစားကြတယ်။သူတို့နှစ်ယောက်ကိုတနယ်လုံးကဘလောက်ချစ်ခင်လေးစားတယ်လဲဆိုရင်အင်္ဂလိပ်နယ်ချက်တွေမြန်မာနိုင်ငံကိုကျူးကျော်နေချဲဆဲစင်ရကတူးကနန်းဒေတာမှာသူတို့ကြော်ပြီးဘာတစ်ခုမှလုပ်မရအောင်ရှိတာကြောင့်နယ်ချက်လက်ပါစီတို့မှာများစွာအနောက်အရှက်ဖြစ်ရတယ်။တနယ်လုံးရှိလူတွေကသူတို့ပြောစကားကိုတသွေးမတိန်နာထောင်တယ်ဘူတိတ်ပါနဲ့ဘူတိတ်ပါတို့ကလည်းအင်္ဂလိပ်နဲ့ချက်တွေကိုမုန်းတီးတာကြောင့်သူတို့အတတ်ပညာတွေနဲ့တော်လကနေကန်တွေကိုစူးစိရတော်လကနေချက်တွေကိုဒုက္ခပေးခဲ့ကြတယ်။ရွာရီကိုအင်္ဂလိပ်နဲ့ချက်တွေနဲ့သူတို့ရဲ့အလိုတော်တွေရောက်လာမယ်ဆိုပါတောက်ရီအရက်နဲ့အစာအစာတွေမှာအစိတ်တွေထည့်ပြီးကြေးမူတယ်။သူတို့အသုံးပြုတဲ့အစိတ်တွေမှာအစိတ်ခံမှမတိတာလောက်ညင်တာပျော့ပြောင်းပြီးအစာစားပြီးအောင်မှချက်ချင်းမသေးနိုင်။24နာရီကြာမှတည်ဆုံသွားတာ။ဒါကြောင့်သူတို့လက်ချက်ပြင်မယ်ရုတ်တရက်မသိနိုင်အင်္ဂလိပ်နဲ့ချက်တွေကတော့ပြူစားတတ်တဲ့ဆုံးမှုန်ပညာတွေကိုအယုံအကြည့်မရှိတာကြောင့်သူတို့လက်ချက်ပြင်မယ်မရင်မီတချို့တတ်တော်ဝိုင်းနဲ့သဲကျင်နဲ့ပြုလုပ်ထားတဲ့စိတ်မှာစားမိသူရဲ့အသေးနှလုံးတွေအရေးပျော်ကြစေပြီးဘာစိနေမှကုမရပဲတည်ဆုံးသွားရတယ်တီးထက်ပူဆိုးတာဘူးသိပ်ပါနဲ့ဘူးသိပ်ပါတို့ဟာပညာစွမ်းနဲ့နှဲချက်မျက်နှာပြူတွေနဲ့အလိုတော်ကြီးတွေကိုနာနာဘဝတွေစိတ်လွတ်ပြီးတက်ဖြတ်ခိုင်းတယ်သူတို့မှတနက်ခဲရဲတွေပါပေမဲ့နာနာဘွားတွေဘလို့မှမမြင်နိုင်တာကြောင့်တုတ်ပြတ်မှုမပြုနိုင်ပဲအသက်ခံလေရာအထိနာကြတယ်။နေသူနေသားအချို့ကထို့အကြောင်းသိပေမဲ့ဘူသိပ်ပါနဲ့ဘူသိပ်ပါတို့ယူသိလေးစားတာတကြောင်။နေချက်မျက်နှာပြူတွေရှင်မုန်းတာတကြောင်ကြောင့်လာမင်းလည်းဘာမှမပြောဘဲမသိအောင်ဆောင်နေကြတယ်။သို့တော့မျက်နှာပြူတွေရဲ့ဖြာယောင်းသွေးဆောင်မှုနာကိုယုံကြည်ပြီးပါသွားသူအချို့ကြောင့်တော့ထို့အကြောင်းတွေသိရှိသွားကြတယ်။ဒါကြောင့်ဘူသိပ်ပါနဲ့ဘူသိပ်ပါတို့နဲ့အပေါင်းအပါတို့ဖန်ဆီးဖို့ချီတက်လာစင်မှာထိုအကြောင်းကိုသိကြရတဲ့ကြောင့်အားလုံးချေရဖြောက်ပြီးထွက်ပြေးရတယ်။ထိုတဲ့င်းကိုရတာနဲ့မျက်နှာပြူစစ်သက်တွေကလည်းနောက်ကချေရခံလိုက်ကြတယ်။ဆက်ဖနယ်လုံးတောင်ကျောတနေရာရောက်တဲ့အခါမှာသူတို့ထောင်ထားခဲ့ထောင်ကျောက်တွေမိပြီးတိတ်ဆုံးရပြီးရင်တော့ဘလို့မှဆက်မလိုက်ရတော့ပဲပြန်လှည့်သွားလေတော့တယ်။ကတူကနန်းတွေသာထွက်ပြေးလာတဲ့ဘိုးသိပ်ပါနဲ့ဘိုးသိပ်ပါတွေမှာနှဲချက်လက်ပါစိတ်လက်ခလွတ်မြောက်စေဖို့ပုံအောင်မှုနေရာလိုက်ရှာရင်ကျောက်တလားကူရဲကိုရောက်လာတယ်။ရှေးအိုင်းနာမှာပဲခဏစတဲ့ချကြတယ်အဲ့လိုစတဲ့ချနေထိုင်စင်မှာရှေးအိုင်ထဲကထူးဆန်းတဲ့ငါးရီကိုမြင်တော့ရွာသားအချို့ကဖမ်းယူစားထားဖို့ပြင်ဆင်တယ်ထို့အခါဘိုးသိပ်ပါမင်းတို့အရန်မလောက်ကြနဲ့ဒီလိုနေရာမျိုးမှာဒီလိုငါးရီရှိနေတာအတော်ထူးဆန်းတယ်နောက်ပြီးငါးရီရဲ့ပုံတံတန်းနေရာလည်းထူးကြတယ်သက်ဆိုင်ရာပုံကိုယ်တွေကိုပင့်ဖိတ်ပြီးတော့မေးကြည့်ပြစီအောင်လို့ပြောမှလက်တွန်သွားလေတယ်ညင့်ချင်ရောက်တဲ့အခါမှာဘိုးသိပ်ပါဖျောင်းနိုင်အမွှေးရံတွေထုံးပြီးသက်ဆိုင်ရာပုဂ္ဂိုလ်ရလာစေရဲ့ဂါထာတွေရုတ်ဖတ်လေရဲ့အတန်ကြာတဲ့အခါမှာကုအတွင်းမာယာလေပြင်းတိုက်ခိုက်လို့အတန်တွေ
နွားအုပ်တွေတိုးဖွဲ့ပြေးလွားလာတဲ့အံမျိုးတွေကြားလာရတယ်။ဘူသိပ္ပမျက်စိမိတ်တာရနေဖွင့်ကြည့်လိုက်တော့စီဝိုင်းအပြင်ဘက်မှာကြောင်မဖွဲ့ရပုံတံအမျိုးမျိုးတွေ့မြင်ရတယ်။စီဝိုင်းအပြင်ဘက်ကအတွင်တံအမျိုးမျိုးနဲ့ခြောက်လန့်နေပြီမဲ့ဘူသိပ္ပကြောက်ရွံ့ခြင်းမရှိ။ဘူသိပ္ပစိတ်ထဲမှာတော့အခုတွေ့ရတဲ့ကြောင်မဖွဲ့ရတွေမှာသူတွေ့လို့တဲ့ပရာလောကသားတွေမဟုတ်တာတော့သိတယ်။သူတို့ကဘူသိပ္ပတားထားတဲ့စီဝိုင်းအပြင်ကနေပုံတံအမျိုးမျိုးခြောက်လန့်ရုံမကအတန်မျိုးစုံနဲ့လည်းအော်ဟစ်နေကြတယ်။အတန်ကြတော့စူညံတဲ့အတန်တွေမှာရုတ်တရက်တိတ်ဆိတ်သွားလေ။ဒါကြောင့်ထူကြသွားတဲ့အခြေအနေကိုလှမ်းကြည့်လိုက်တယ်။ထို့အခါကိုအတွင်းဘက်ကတွေးရွေ့ထွက်လာတဲ့ရှေးခေတ်အဝတ်စားနဲ့မိမ့်မပြိုတယောက်ကိုလှမ်းမြင်ရတယ်။သူမှထွက်လာတဲ့အခါမှာဆဆောအနာနာဘဝတွေကဘူဒိဗ္ဗကိုကြည့်ပြီးတိုင်ကြားပြောဆိုကြတယ်။ရန်သူလားမိတ်ဆွေလားခွဲခွဲကြားမသိရသေးခင်မှာဘာလို့ရန်မူချင်းရလဲ။အဝေးကိုသွားကြစမ်းလို့ပြောပြီးလက်တစ်ဖက်ကိုဝှေ့ရန်လာရာမေးမေးပြောက်ွယ်သွားလေရဲ့ထို့အခါမှာမင်းကလေးကစီဝိုင်းနောက်တိုးလာတယ်ဒီနေရာကိုရောက်လာတာမိတ်ဆွေခွဲဖို့လာတာလားရှံပြုတ်ဖို့လာတာလားကျုပ်တို့တွေကစစ်ပေးစစ်တန်တင်းချောင်လာတဲ့ဒုက္ခတွေပါရှံပြုတ်ဖို့မဟုတ်ပါဘူးသင်ကဆရာတယောက်မလားမှတ်ပါရဲ့စေဝါကုသပေးရဲ့ဆရာပါသိပါရဲ့လေအခုဘာအတွက်ဖိတ်ခေါ်ရလဲသိကျင်တာလေမေးဖို့ပါကျုပ်တို့ကူထဲမှာနေခွင့်ရှိပါသလားရန်သူလိုမနေပဲမိတ်ဆွေလိုနေမယ်ဆိုရင်တော့နေနိုင်ပါတယ်။ရေအိုင်ထဲမှာတွေ့ရတဲ့ငါးတွေအကြောင်းလည်းသိချင်ပါတယ်။အဲ့ဒီရေအိုင်ထဲမှာရှိတဲ့ငါးတွေကရှေးနှစ်ပေါင်များစွာကလေးကစင်စာတဲ့နေတဲ့တတဝါတွေ။ရေအိုင်ထဲမှာငါးဘဝရောက်နေရတွေကဖွေကျွေးချောင်းရောက်နေရတာ။သူတို့ဝွကျွေးမကြည့်မချင်းသူတို့နဲ့ထိုက်တန်တဲ့ဘဝနဲ့နေကြရတာ။ဝက်ကိုတတ်တဲ့လူကဝက်လိုပုံတဲ့မျိုးနဲ့နေရပြီ။လူကျွေးနာတွေးဆန်လို့တတ်တဲ့ဝွကျွေးရှည်လူကလည်းသူတို့ပြုတ်ခဲ့တဲ့ဝွကျွေးတိုင်းမကြည့်မချင်းဒီရန်ထဲမှာဝက်ခံရတာ။ဒီရအရာဝွကျွေးခံရတဲ့လောကငယ်ရဲ့ပဲတချို့ကပုံတံတန်ရတာသူတို့ဆံမွားရောက်နေပြီမဲ့လူရဲ့ဝိညာဉ်ကတ်နေတဲ့တတဝါကြီးလည်းရှိသေးတယ်ကြောက်စရာပါလားဝွကျွေးရှိရင်တော့စိတ်ရမှာပေါ့တကယ်တော့လူတွေဟာဝွကျွေးမကြောက်လို့အကုသို့မှုတွေကျူးလွန်နေတာဝွကျွေးဆိုတာနှဘဝမှာပေးဆက်ရတာမဟုတ်ဘူးဘဝမှာချပဲပေးဆက်ရတာပဲရှိတယ်ဒီရအန်ထဲမှာရှိငါတွေကတာမန်ငါတွေမဟုတ်ပဲဝွကျွေးဆက်နေရတဲ့သူတွေဆိုတော့သူတို့နဲ့ဘဝချင်းလဲမဲ့သူစောင့်နေရတာသူတို့တက်ပြီးဘဝပြောင်းပြီးမယ်လို့စောင့်နေကြတာလေသူတို့တက်စားလိုက်ရင်တက်တဲ့သူကသူတို့ဘဝကိုရောက်လာပြီသူတို့ကတခြားဘဝကိုကူးသွားမှာပြုသူအစ်စ်ဖြစ်သူအဟောင်းဆွဲစကားအတိုင်းပေါ့အခုလို့သိရတာကျေးဇူးတင်ပါတယ်ကျုပ်လူတွေကငါးရီကိုဖမ်းပြီးတက်စားမှတကယ်ကဲလုံနေလို့တားထားရတာသူတို့ကိုဖမ်းရင်လည်းဒီတိုင်းမရအောင်လူစားလဲပါမယ်လို့တက်စားပြီးမှဖမ်းလို့ရတာကောင်းပါပြီကျုပ်တို့တွေကမိတ်ဆွေလိုနေပါမယ်လို့ခတိပေးပါတယ်ရှန်သူမနေပဲမိတ်ဆွေလိုနေမယ်ဆိုရင်တော့ပြီးရပါပဲ။သင်တို့တရားပြောရအောင်မယ်။ထူးဆန်းတဲ့ကြောက်တလားရှိရရဲ့အောက်မှာကြောက်တလားတိုင်းဆိုတာရှိရဲ။အဲ့ဒီတိုက်ထဲမှာကြောက်တလားကြီးလည်းရှိရဲ။အဲ့ဒီကြောက်တလားလာပြီလောက်ကိုရက်တွေမှာရေအိုင်ထဲမှာပေါ်လေးရှိရဲ။ကြောက်တလားရဲ့မှာယေတနာတွေရှိရဲ။အဲ့ဒီပစ္စည်းတွေကဖရအတွက်ရည်စိုးပြီးလှူဒန်းထားတာ။ဘသူမှယူလို့မရအောင်။ယူဖို့စူးစမ်းလူတွေလည်းဘေးအန္တရာယ်ဆိုနဲ့တွေ့ပြီးသိမှာပဲ။ကောင်းပါပဲ။ခမရဘသူလဲ။ကြောက်တလားရှင်မလို့ပဲမှတ်ထားလိုက်ပါလို့ပြောပြီးတဖြည်းဖြည်းပြောက်ွယ်သွားလေတော့တယ်။ထိုခါဘူသိပ္ပံမှာလဲကာထာရွွတ်နေရနေမိကနဲ့အိပ်ပျော်သွားတယ်လို့ဖြစ်သွားရမှာပြန်လည်လန့်နိုးလာတယ်။ကြည့်လိုက်တော့သူ့အနာမှာဘာမှမရှိတော့ပဲ။နောက်ပိုင်းမှာတော့ဘူသိပ္ပံနဲ့ဘူသိပ္ပံတို့ခေါင်းဆောင်တဲ့ကတူကနဲ့နယ်သားတွေမှာကြောက်တလားကူရဲမှာနေထိုင်ရင်ဝမ်းစာအတွက်အမဲလိုက်တာငါရှာတတိတိဥရိရှာပွေးကြတယ်။တချို့ကလဲကိုအပြင်ဘက်ဆန်းချောင်းပြီးရှိမြေပြန့်တွေပေါ်မှာတင်းနံစာခင်တွေစိုက်ပြူကြတယ်။ရွာသူရသားတွေကတချို့မှာဘူသိပ္ပတားမြစ်ထားတဲ့ကြားနဲ့အယုံကြည်မရှိရကြ။ရှင်ရအနေနဲ့ငါးတွေကိုလှုပ်ဝက်စွာဖမ်းကြတယ်။အဲ့လိုဖမ်းတဲ့အခါမှာဘေးအန္တရာယ်ဆိုရင်တွေးပြီးတည်သူအသည်တချို့လည်းထုံငါးတွေကိုဖမ်းရပြီးစားတော့မရနဲ့။ငါးနဲ့တူတဲ့ဘဝကြောက်မွက်ဘဝရဘဝဆိုရရောက်သွားသူတွေရှိရဲ့။ထိုကကြံသူတွေကကြောက်လန့်ပြီးမိမိတို့ရသမျှဖျားစာတရားစာတွေကိုယူဖတ်ကြလေတော့တယ်။ထိုနေ့ညာကူရဲမှာအော်ဟစ်တန်ပြေးလွှတ်တန်တွေနဲ့စူညံနေတယ်။နောက်တနေ့မနက်လင်းကနေဘူသိပ္ပအဲ့ရမနူတဲ့ခင်ဟိုတလောတစ်ချိန်တွေ့ခွင့်ရလိုက်တဲ့ကြောက်တလားရှင်မဆွေအမျိုးသမီးရောက်လာတယ်။သူမရဲ့မျက်နှာခက်ထန်နေမြန်းနေတယ်။ဘာကိစ္စရှိလို့ရောက်လာတာလဲကွ။ရှင်တို့မိတ်ဆွေလူနေပါလို့အတန်တန်မှားထားရတဲ့ဒီလိုလောက်တာကောင်းလား။ကျုပ်တို့ကဘာများလုပ်မိလို့လဲကွ။ရှင်တို့လောက်တာမသိဘူးလား။တညာလုံးရုတ်ဖက်နေလိုက်ကြတာကျမတော့ကိစ္စမရှိဘူးပေါ့ကျန်တဲ့လောက်အောင်ငယ်သားပြီဆိုရင်နေစံမရှိကြလို့တညာလုံးပြေးလွှတ်နေရတာဒ
จากาวล่ะไอ้เดี๋ยวอินชูดุขไปอ่ะมิวบ่ลิดีด้วยจุดต้องมันมาเลยตีแข่งไปบ้ามันได้แต่นอกกูจิโร่พี่มิวมาพี่อ่ะก็ยูใส่ไปบ้าไหมก้าวมิลิจะมาเราหน้าเลยบ้าเลยทำไมแล้วเอาไงตายาเราตีบีมันจีนะพูแต่แค่มาลุยลูกตาก้าวล่ะจุดดูตั้งยาเราหน้ามันกันนะแม่ไปลอยอะไรก้าวตาล้าลูกวายพี่อ่ะจะช่วยอะไรตั้งไม่พี่ไม่ได้แก้แก้พี่เนี่ยมันได้ตาทายาเราถ้าขับไม่จังยังเขายูบีบ้าไหมแต่กูรู้สิบ้าเลยจู่ดูสิมาปฏิญาณเลยลุงเอริยาเลยป่าเราตีเต็งตีได้ทันเลยไม่เบียดสิจริงน่าจะไหวถึงมาขมยาลุงเนียนเนียนเนี่ยลูกก็เนียนเนียนเลยมีอะไรไม่ชิวละจะมาเรียกเจ้าตาลาได้สิฮะทุ่งเสน่ห์งาริชีชีอันยาอักเดเดมาที่ป่าวินจิมาเราสาวชาวดีสิฮะบ่ท่าพี่ไอเนียนเนี่ยลุดเนียนสิจู่ดูตัวแหลมปีอาเบียทีอันเนี่ยจุ่มบ่กวนตัวเองสิสุเนี่ยกูบ้าวันกูสิไอ้กูบ้าวันนี่วันตัวเองท้องเจ้าดีเนี่ยพูดสิท่าเองกูเยี่ยวยาวตัวเลยไหมไอ้เนี่ยมาเจ้าเคยอยู่อิมยาให้ดูยาเลยไหมไอ้ก็เจ้าก็เลยดูสิเลยไอ้เจ้าก็เลยเอาพักกูยาวเองชินุนี่รู้ยาเนี่ยเอาดูเลยไหมไอ้เนี่ยมาเนี่ยเนาะชินุไปดูมาชามไปดูนายเอาเราดูกูว่าเจ้าเคยอยู่เรียมาเล่นเนี่ยชิงงงท่าเองเคยอยู่ตลอดสิเองชินุเป็นยาเนี่ยดูเอาชาไหนยาเลยไหมถ้าไม่ดูคู่เรามาเลยไหมไปเล่นเนี่ยชิงสุราตีที่สี่เอพีสี่สุราตามแม่เนี่ยไม่ยานายมูตีลาตมารีเนี่ยปีสว่าอาทบีมาชาไหนมาชินุเรตีลาตมารีสาวดีเบียนจะมารวมยึดดาบไปบุเลยมันมีเลยเนาะก้าวมาบีทุนหามิวตมียามิงกุยานเนี่ยจะเพี้ยเพี้ยเจ้าเกิดตัวเลยอะปูตีบาเลยไอเปียวานี่แลนูลาเลยมันนั่นเลยเนี่ยขามาตัวลูริวเปียบีเอ็นะเช่นเช่นตามเมมีกูเรอเวมุสงเพียจ่าเลยกูอดวนเวเนี่ยขามาช่างเย่เอาพมากูบ่าวทุกคนดูยาจังเที่ยวยาวตัวเลยขามาเจ้าคือลุงจังบงยาบงสินเนี่ยท้องเจ้ากูอยู่ชาวตัวจ่าเลยทุนยาลุงเนี่ยขาตัวอุดรในไทยมูเต้นตัวเนี่ยชาวตัวเลยเด็ดดอกอุดรแสนชาวเนี่ยตีเป็นสาเป็นเนี่ยเสบ้าเวนเป็นยาสาตุยเนี่ยจ้าทุนยามาชาวเทวีในไทยมูส่งเพียจ่าเลยตัวอุดรอยู่อาเดียมาถอยทุ่งสาวลูกผมรู้เว้ยเจ้ากูรู้เว้ยเอ็งรู้สิแม่มีในไทยจ้าเลยปูได้บ้านเนี่ยปูได้บ้านรู้ว่าเหรอไก่ตัวเล็บพี่รู้ยาวยาวเขยจ้าบีที่เราโฮมเองคลีบอยู่ได้เจ้าคืออยู่เรียมาแต่เล่มยังส่งยาวจูซาจ้าสูตีลาตมารีมาเจไม่ย่านายมูลุมาด้วยที่เราไม่ยอมงาบาจูซาบิโออาทอมุพิวจ้าสูก้าวมีที่เราส่งเองก็ว่าที่กูเรียมาจีนไปแล้วจูการอเจ้าลายยี่อายเย่นามาเวตัวจีนเราไม่รู้เปล่าเวปูใจผาที่เราแท้ทัดตัวลีรอเลยทุกเช้าซาบิเล่มยังส่งยาสีด้วยปูใจผาเจ้าคืออยู่เรียนี่ยานเองมันนี่มวยเจ้าก็เล่าพอทามีแต่ยาจีนนั่นลูปูที่บ้านเลยเจ้าตัวลายใหญ่นามาชีกูบอกตัวเบาเลยเว้ยมีจริงจังอาทอมูปิวลีรอเลยปูที่บ้านแต่ยาจีนเนี่ยเนี่ยมาชีสันเนี่ยนี่เดี๋ยวลูเจ้าคืออยู่ริชีเนี่ยเนี่ยเลยมวยลาบีเจ้าคืออยู่ริมาชาบ้ามีอาสาชีนี่จ้าเลยไอ้ยูเอซ่าเลยมิวมิวไปจะนี่ดอกขาตูแต่ยาท่านเนี่ยเนี่ยเนี่ยมันนี่มวยสันเจ้าเนี่ยมาเจ้าคืออยู่ตะกาวาชีส่งยีสันกูนี่ทุกขยุ่มเนาะปูเต็มมาสิเต็มมาแอ้อตัวเลยเจ้าขยุ่มสัวแต่ช่างง่ายเลยชีบอปอนี่นั่นแหละตัวมีความพูดาเจ้าขยุ่มเรื่องลูกชีเรียมยุ่งเนี่ยมาอากูลองง่ายได้ก่อนลูกชีส่งยี่สังกูนี่ฮาร์เอาแอ้อเสียไปทุกขยุ่มอ่ะยี่ส่งยี่สังกูวิ่งเนาะเปลี่ยวตัวเลยปูเต็มบ้านเลยจะย้ายเส้นเจนี่เราต้องเลี้ยงตัวเลยทุกเจ้าขยุ่มทัดด้วยอะไรจะเดียร์เนี่ยเลี้ยงตัวตุ้มในนายนอเบนี่ย้ายทัดตัวไปเจ้าขยุ่มอยู่ไล่แหลมพันสี่เลยตัวโตทุกขยุ่มแบบจะได้รูปเช่นนี้พลูมันเล่นแบบแฟนซีลูไหมอ่ะเราส่งมันได้ไหนเนี่ยส่งและชอบวิบยานลายเราได้ในยอดเลยทับไปจูซาไปทุกขยุ่มไล่แผ่นเลยตัวสิกามูหมอยงแม่พัดเดมีพลูมันแผ่นลูไหมอ่ะจีโร่เนี่ยจะไปแค่ใจขามาเนี่ยเช่นเสียใจเนี่ยใช่ไล่ลูแต่หนูจ้าจ้าแล้วจีไล่โตลูจะยอดจัดไล่มันแล้วมันก็ยอดไล่ออกมาเป็นคลิปที่แม่ตียาเลยเมนประตูเลยจะมาเจ้าคืออยู่ไหมบ้าอาบ้าเอาเปลี่ยวใจชีโลบ้าอาบ้าเช้าเนี่ยคืออยู่ตรงกลางไล่แผ่นเนี่ยไม่ยากมาเลยล่ะเฮ้ยเจ้ไม่ยากเดียวเอ้าบ้าเจ้าเลยตีที่เสียปีศาจสัวตีที่เสียลุงเนี่ยไปทายเจน่าถ้าเจ้าตีที่ปีศาจลุงเรียวลุงเจนตีที่เสียจูซาวิมายามาบ่จะยาจริงจังอาทอมุปีเมียวตัวเองเนาะพามาสู้ยานายมาเลยอาบ้าแลมานี่ลุงจะมาลาบิตรีปียาละบ้าเจ้าสู้กับแม่เขาเลยจงมามีเอ็ดว่าเจ้ามามาเลยทีนี้สาบีกูลูกกูเวอายุพี่วิลูกป่ารอมั้ยลูกก็มาพยายามสู้รู้จริงได้ไม่ยาวไม่รู้จริงไม่แม่เลยยากจริงยังไงเนี่ยอดีตก็กูอยู่จะกูยาวลูกเต็มมาเลยเจ
ကျုပ်ကိုအခုလိုလာပြီးသတိပေးရကျေးဇူးတင်ပါတယ်။ဒါထက်မင်းကဘယ်နေရာမှာနေရလဲ။ကျမဒီနေရာတဝိုက်မှာပဲနေရပါ။မင်းကလေးကရှေးဆက်ကိုပြန်ဆင်းသွားလေရဲ့။ထို့အချင်းအဆပြီးပူသိပ်ပါလဲ။တခြားကိစ္စတွေအာရုံမစိုက်တော့ပဲမိမိလုပ်ရမယ့်တရားအလုပ်ကိုပဲကြိုးစားလုပ်လေတော့တယ်။တရားအထုတ်မှုကြလာတဲ့အခါမှာသူ့ရဲ့စိတ်တွေတည်ငြိမ်လာတယ်။ကိုယ်ထဲမှာရှိတဲ့မြင်အပ်တဲ့တတဝါမမြင်အပ်တဲ့ပုံကိုယ်တတဝါတွေကိုမြစ်တာပေါ့အမြအတန်ပေးဝေရတာစိတ်ချမ်းသာမှုရလာတယ်။တခါတည်းရန်လဲကြောက်တလားတက်ကတိုင်နှင်းရှင်နဲ့တိုက်ဆောင်တွေရောက်လာတဲ့ကြတယ်။ကျုပ်ပေးပို့တဲ့မြစ်တာနဲ့အမြအတန်တွေကိုရကြရဲမဟုတ်လား။ကျုပ်ဒီနေရာမှာတရားအထုတ်လျာသင်တို့အတွက်အနောက်အရှက်ဖြစ်ပါလား။အမြအတန်တွေရပါတယ်။အနောက်အရှက်မဖြစ်ပါဘူး။ဒီလိုတရားအထုတ်တဲ့အတွက်အကာအကွယ်တောင်းရတယ်။ဒါကြောင့်အမြဲတရားအထုတ်ပေးပါလို့လာပြောတာပါ။ကျုပ်ကဒီနေရာမှာတရားအထုတ်ပေးရမယ်။ဒီလိုလုပ်ရင်ဘလို့အကျိုးကျေးဇူးရမှာမို့လဲ။သင်ပေးပို့တဲ့မြတ်တာတရားနဲ့အမြအတန်းတွေကြောင့်ကျွတ်တဲ့ကျွတ်ထိုက်တဲ့သူတွေလည်းကျွတ်ရတယ်။ကျွန်ုပ်တို့အတွက်လည်းအနောက်အရှက်တွေကင်းဝေးစေရတယ်။သင်အတွက်ကိုလည်းဘေးဥပက်အန္တရာယ်တွေမကြရအောင်ကျွန်ုပ်ကကာကွယ်ပေးပါမယ်။နောက်တစ်ချက်ကသင်အားထုတ်နေတဲ့အချိန်မှာသင်စားဖို့အစာစားတွေကိုစီစဉ်ပေးပါမယ်လို့ပြောတော့ပူထိပ်ပါ။တနိုင်သမျှနေပြီးတရားအထုတ်အမြအတန်းဝေပါမယ်လို့တတိပေးလိုက်တယ်။နောက်ပိုင်းရက်တွေမှာလည်းသူတရားအထုတ်ပေးရတဲ့စားဖို့အတွက်သူသည်နဲ့အခြားစားသောက်ဆရာတွေကကျောက်စင်တစ်ခုပေါ်မှာရောက်နေရအောင်တွေ့ရတယ်။တခါတည်းရင်ညအချိန်တွေမှာရှီအိုင်နီကငါးယူတက်လာပြီးသူတို့ရဲ့အဖြစ်ဆိုရေးအကြောင်းပြောပြကြတယ်။ကျောက်တလားရိုင်နေရငါးတွေမှာသူရှိကိုရောက်လာပြီးဘဝအကြောင်းတွေကိုပြောပြတဲ့အချိန်မှာလူဘဝပုံတံအတိုင်းပြန်ပေါ်လာတယ်။ပူဒိတ်ပမှာသူတို့ရဲ့အကြောင်းတွေကိုကြားတော့တန်ဝေကလည်းရစိတ်မကောင်းလဲဖြစ်မိပေမဲ့ဘလို့မှမတက်နိုင်။ဘသူမပြုတ်မိမိမှုဆိုတော့ဝတ်ကြွေးရှိသမျှတော့ခံကြရအောင်ပါပဲ။ကျုပ်ပြောသမျှကုသိုလ်ကောင်းမှုတွေကိုအမြအတန်းပေးဝေပေးပါမယ်။ကျုပ်ပေးပို့တဲ့မြတ်တာနဲ့အမြအတန်းတွေချာဝွကျွေးကုန်တဲ့အခါမှာဒီဘဝဆိုးတွေကလွတ်မြောက်ရမှာပါ။ဒီလိုနဲ့သူတို့တွေကြောက်တလားကူတွေကိုရောက်တင်မှာလာပေါင်းအတန်ကြတဲ့အခါမှာဘူးဒိဗာနဲ့ဘူးဒိဗာတို့တရားကျင့်ကြံမှုကိစ္စတွေမှာပြီးမြောက်မှုရှိခဲ့တယ်လို့ရွာသူရွာသားအနေနဲ့လည်းထုတ်ကူရဲမှာပဲနေသားတကြရှိခဲ့ပြီ။ကိုအတွင်းမှာကြောက်ခွေရှိတဲ့နေရာမှာတရားအထုတ်နေဘူးဒိဗာမှာလည်းကြောက်ခွေရဲမှာရှိရဲဆိုရဲပလဲမျက်ရှုံလို့ခြင်းမဲ့ထိုစိတ်ကိုဖျောက်ပြီးမိမိအလုပ်ကိုပဲအာရုံစိုက်လေရာအတန်အသင့်ပြီးမြောက်တဲ့အဆင်ကိုရောက်ခဲ့တယ်။အဲ့လိုရှိနေစဉ်တညမှာရေစက်ကတက်လာတဲ့ကြောက်ခွေယူတလုံးလှမ်းမြင်ရတယ်။အတန်ကြတော့သူတရားထိုင်နေတဲ့ကြောက်ကလပ်ပေါ်တအီးအီးတွေ့တက်လာရကြအောက်ကိုဆင်းပြီးဖဲ့ပေးလိုက်တယ်။ကြောက်ကလပ်ပေါ်ရောက်တဲ့အခါမှာဗဇတိကိုအစွမ်းကုန်ဖျဲ့ပြီးအန်ချလေရာအတန်ကြတဲ့အခါဖြူဖွေးဝင်းလက်ပြီးစီးကင်းအရွယ်ခန့်ရှိရဲ့ပလဲလုံးတလုံးကြောက်ကလပ်ပေါ်ထွက်ကြလာတယ်။ထိုပလဲမှာအချားမဟုတ်အမျိုးတွေကိုပါမှာတပားပါဝင်တဲ့ပလဲမျက်ရှင်ပဲဖြစ်မိတယ်။ဆိုင်းဆရာအောင်မအောင်နဲ့နေမောင်တို့မန်စေကွန်ရွာရောက်သွားတဲ့အချိန်မှာဦးမွန်တော်ရဲ့အချိန်မှာပြန်လဲကောင်းမှုစာပြုတ်လေးပြီ။ဦးမွန်တော်နဲ့တွေ့ပြီးတော့အကျိုးအကြောင်းမေးစီရတယ်။ကျောက်တလားကူထဲမှာပလဲမျက်ရှင်ငုံထားတဲ့ကျောက်ခွေယူရှိရအမှန်ပဲ။ဒါပေမဲ့ဘယ်လိုတွေ့အောင်ရှာရမလဲ။စူးစမ်းကြည့်ရမှာပေါ့။ကျုပ်တခုတော့အကြံပေးလိုက်မယ်။ကျောက်တလားရင်ရရဲ့အထက်နာမှာတရားအထုတ်နေအဖို့ဦးရှိရယ်သူနဲ့တွေ့ရရင်တော့သိကျင်တဲ့အကြောင်းတွေသိနိုင်ပါတယ်လို့ပြောတာကြောင့်နီမောင်တို့နေရာမန်စေခွန်ရွာမှာတရားနဲ့နေပြီးရင်တော့ထိုနေရာရောက်ဖို့တဲ့မောင်ထွေးကိုလမ်းပြခေါ်ပြီးကျောက်တလားကိုခရီးဆက်ခဲ့ကြတယ်ကျောက်တလားကူကမှတရားအထုတ်နေအဖို့ဦးမှာဘိုးဒိဗ္ဗဖြစ်ပြီးအရင်တစ်ပတ်လာတော့ကတွေ့ခဲ့တဲ့အဖို့ဦးပဲဖြစ်နေတယ်ကျောက်တလားကူရှိတဲ့နေရာမှာဆဖ်နယ်လုံတောင်ကျောင်းမှာရှိတဲ့တောင်တလုံးရဲ့အောက်ခြေမှာဖြစ်နေတယ်တောင်ကျေရောက်အတန်ကြောင်လာရပြီးထိုနေရာရောက်တဲ့အခါမှာအရင်တစ်ခေါက်ကအဖြစ်ပြက်တွေကိုပြန်လည်တတိယမိရယ်။၃ရောက်သားတတိထားပြီးဆင်းခဲ့ပြီးအောက်ကိုရောက်တဲ့အခါမှာကျောက်တလားကူပါဝါကိုရောက်မိနစ်30ရှောက်ရတယ်။ရှေ့ရရှောက်နေတဲ့မောင်ထွေးကကူပါဝါရောက်တဲ့အခါမှာအထက်ကိုလမ်းကြည့်ပြီးဘာလဲမောင်ထွေး။ကူထဲမှာလူရိတ်လူလူမြင်လာရတဲ့ကိုနီမှာလက်နေမီးလည်းမပါလာတော့တိတ်ပြီးတော့မသေးခွေလိုက်ဘူး။တောင်ပေါ်မှာဆေးမြစ်ဆေးဥရှာတဲ့လူတွေဝင်နာနေရလဲဖြစ်မှာပေါ့။နီမောင်လက်နေမီးကိုယူပြီးကူထဲကိုထိုးကြည့်လိုက်တယ်။ထူးခြားမှုတော့မတွေ့ရ။ကူရဲဝင်တဲ့အခါမှာစစောကရှေ့ရရှောက်နေတဲ့မောင်ထွေးကနေမောင်တို့နောက်ကလိုက်လာတယ်။ကျောက်တလားကြီးအအောင်ရောက်ဖို့ပေမဲ့မရောက်တာအတော်ကြတာကြောင့်ညင်ကွင်းနေရပြောင်းလဲနေတယ်။ရှေ့အိုင်ထဲမှာကူခတ်နေတဲ့ငါးတွေတော့လှမ်းမြင်ရတယ်။ကူဘဝနာရောက်တဲ့အခါမှာဘိုးဒိဗ္ဗထွက်လာတယ်။ရောက်လာကြပြန်မလား။ဟုတ်ကဲ့ရောက်လာရပါမှာပဲ။အဖိုးပြောလိုက်တဲ့အတိုင်းနောက်တစ်ခါလာရတာပါ။ကဲကဲတန်တရားခေးမဆုံးမချင်းတော့ဒီလိုပဲပေါ့လေခေးပန်းလာရင်ကူရဲကိုလာကြ
ကူမအတန်ငယ်ကျေဝန်းမင်းအထဲမှာတော့ပစ္စည်းပစ္စည်းအများများမရှိကျွန်တော်တို့အခုတစ်ခေါက်လာတာချားမဟုတ်ပါဘူးအဖိုးဒီကူထဲမှာပလဲမျက်ရှင်ရှိရဲ့လို့တင်ကြလို့သိလာခြင်းလို့လာတာပါဒီကူရဲ့တနေရာမှာပလဲအမှုတွေရှိရဲ့ဆိုတာမှန်ပါတယ်ဒါပေမဲ့တာမန်နဲ့တော့ကြည့်ခွင့်ရမှာမဟုတ်ဘူးငါမျိုးတို့အနေနဲ့စိတ်ထားပြုစင်ပြီးသီလကျင့်စဲမှကြည့်လို့ရမှာဘာလို့လဲအဖိုးတန်ဖိုးရှိရဲ့ပစ္စည်းသိတိတကူရှိရဲ့ပစ္စည်းမျိုးတွေးကြည့်မြင်ကျင်တယ်ဆိုရင်သူနဲ့တန်းတူညီများအရေးအချင်းမျိုးရှိမှနောက်တစ်ချက်ကဒီလိုနေရာမျိုးတွေမှာသီလတမာတွေမရှိပဲကိုလုံးချင်တာလုံးလို့မရဘူးဘာလို့လဲဆိုတော့ပရာလောကတာတွေစီရီယာအများကြီးရှိတယ်လူမှလည်းလူစီးရှိတယ်လို့ဘလူတို့နဲ့တို့မှလည်းသူစီးနဲ့သူရှိကြတယ်အဲ့လိုပဲဝိညာဉ်လို့ခေါ်တဲ့ပရာလောကတာတွေမှလည်းသူတို့အတွက်စီးဆိုတာရှိကြတယ်ဟုတ်ကဲ့အဖိုးပြီးတော့ဘိုးဒိဗာကခုထဲကိုဝင်သွားလေရဲ့ခဏကြာတော့ပြန်ထွက်လာတယ်။သူ့လက်ထဲမှာအနီရောင်ယွန်းအစ်ကြီးတစ်လုံးပါလာတယ်။ယွန်းအစ်ကြီးကိုချပြီးအဖုံဖွင့်လိုက်တော့ဆေးတုံးတွေနဲ့ရုပ်ထုအချို့ကိုတွေ့ရတယ်။ဒါအဖိုးတို့ကတူးကနဲ့မှာဆေးဆရာမော်ဆရာဘွားနဲ့နေတော့အသုံးပြုခဲ့တဲ့ဆေးယွန်းအစ်ပဲ။ဒေသကြီးရဲ့အခါမှာဆေးရုပ်တွေမှာအရွယ်အစအမျိုးမျိုးရှိတယ်လို့ထုတ်လုပ်ထားတဲ့ပုံတံတန်းကလည်းအမျိုးမျိုးပဲ။တချို့ကနှစ်ရုပ်၊တချို့ကမော်ရုပ်၊တချို့ကဆေးရုပ်၊တချို့ကလူရုပ်၊တချို့ကတရိတ်ဆန်ပုံတံတန်းအရုပ်တွေဖြစ်လေ။ထို့အထဲမှာဆေးတောက်ဆေးမြင့်နဲ့ဆေးတုံးတွေလည်းရှိရယ်ဘိုးဒိဗာယွန်းအစ်ထက်ကအဝတ်အနီးစားနဲ့ပတ်ထားတဲ့အယုတ်တယုတ်ကိုထုတ်ယူလိုက်တယ်ဒီအယုတ်ကကျုပ်ဆေးဆရာမော်ဆရာဘွားတော်ကအသုံးပြုခဲ့တဲ့အယုတ်ပဲဖကေအယုတ်လို့ခေါ်တယ်ဒီအယုတ်ကဝိညာဉ်တွေကိုလာစီသွားနေနိုင်တယ်ကိုမြင်ခြင်းနဲ့ဝိညာဉ်လောကသားကိုတွေ့မြင်နိုင်တယ်ခေါ်ရင်လည်းခေါ်လို့ရတယ်နီမောင်လှမ်းယူပြီးလဝါပုံတင်ကြည့်လိုက်တဲ့အခါမှာရေခဲတုံးတို့တင်လိုက်တယ်လို့စင့်ကနေဖြစ်သွားတယ်ဒီဖက်ကေအယုတ်လေးကိုလက်ထဲမှာခိုင်ပြီးကိုနဲ့ထိုက်တန်နေစုတောင်းရင်ရတယ်။ကိုနဲ့မထိုက်တန်နေစုမျိုးတော့မတောင်းရအောင်။လူတယောက်မှာစုသုံးစုအထိတောင်းယူဝင်ရှိရယ်။ကဲငါမျိုးတို့လည်းခီးပန့်လာတယ်။အေးအေးစိစိအနာယူကိုကူပေါက်တစ်ခုလိုက်ပြပေးမယ်။အဲ့ဒီကူပေါက်ထဲမှာနားရင်စိတ်ဆွမ်းအတင်းငိမ့်လား။တရားအထုတ်တဲ့အလုပ်လေးပါလေလော်အောင်မော့။ဒီနေရာမှာနေသားထိုင်တာကြပြီမှနောက်တနေရာကိုကူတာပေါ့။ပလဲမျက်ရှင်ရှိတဲ့နေရာရောက်ရင်ဒီထက်ထူးဆန်းတာတွေကိုတွေ့ရအောင်မယ်လို့ပြောပြီးနီမောင်တို့တောင်းရောက်တိတ်ခုဖို့အတွက်ကြောက်တလားလှန်ကူထဲမှာရှိရဲ့ကူပေါက်တစ်ခုတည်းကိုဘိုးဒိဗာကူတိုင်းလိုက်ပို့ပေးလေရဲ့သူတို့အတွက်နေရာပေးရဲ့ကူမှာဘိုးဒိဗာရှိရဲ့ကူနဲ့မဝေးလာတယ်လို့ကြောက်တလားရရဲ့အပေါ်နားလောက်မှာရှိရဲ့ထိုနေရာနေကြည့်ရင်တော့ရေအိုင်ထဲကလှုပ်ရှားမှုတွေကိုမြင်နိုင်တယ်အလင်းရောက်ကောင်းကောင်းရတဲ့အချိန်မှာငါးရီကိုလည်းမြင်ရတယ်နီမောင်နဲ့အတူလိုက်လာရင်မောင်ထွေးရတော့နီမောင်စီရဲ့အယုတ်လေးကိုစိတ်ဝင်စားပုံရတယ်ကိုနီမောင်ကတော့ဟန်ကြတာပဲကူထဲမှာတွေ့ခဲ့တဲ့အဖိုးကြီးကပြောလိုက်တယ်ဒီရုပ်လေးကိုကမေးစုတော်ရင်လူကျင်တာရနိုင်တယ်မင်းကဘာလူကျင်လို့လဲမောင်ထွေးရဟာလူကျင်တာရအများကြီးပေါ့ဒီလောက်ဆင်းရဲနေမှာတော့ချမ်းသာအောင်စုတော်ရမှာပေါ့ပြီးမှကိုလူကျင်တဲ့မိမရအောင်စုတော်မယ်နောက်တစ်ခုကတော်ပါတော့ကွာသူပြောလိုက်တဲ့စကားမကြောက်လားကိုနဲ့မထိုက်တယ်နဲ့ဆိုတော်ရင်မရနိုင်ဘူးလေဒီရောက်မှာမောင်ထွေးလဲငြိမ်ကြသွားလေနေမောင်တို့နှစ်ယောက်ကူရဲရောက်ပြီးနေရာထိုင်ခင်းချပြီးရဲ့နောက်ဘိုးဒိဗမာလိုက်တဲ့အတိုင်းစိတ်ဆွမ်းအကောင်းစီဖို့ယောဂကျင့်စဉ်တွေကိုပြုလုပ်ကြတယ်။သူတို့နှစ်ယောက်တည်းအဲ့လိုပြုလုပ်ရတာအခက်အခဲတော့မရှိလား။ဟိမဝင်တာကိုရောက်စင်ရစာရူးကြီးတွေအိန္ဒိယယောဂီတွေပြပြီးရဲ့ယောဂကျင့်စဉ်တွေကစိတ်ဆွမ်းအတက်စင်နဲ့ယောဂကျင့်စဉ်တွေကိုရွေးပြီးကျင့်ကြံကြလေရဲ့။ကူရဲရောက်စားတော့အနောက်အချက်များစွာနဲ့တွေ့ရပေမဲ့တပတ်လောက်ကြာတော့လျှော့နေသွားတယ်။တနေ့နေမှာပါ။ဆရာကျွန်တော်ဒီကူရဲရောက်ကြတာတပတ်လောက်ရှိပြီအခုထိတော့အချိန်နေသိမ့်မထူသေးဘူးဒီတော့တခုခုလုပ်ကျင်ကောင်းမလားဘလို့များလုပ်ချင်လို့လဲမောင်နေမှာအဖိုးပေးလိုက်တဲ့ဖကီအယုတ်လေးကိုစမ်းကြည့်ချင်တယ်သူပြောတဲ့အတိုင်းမှန်မှန်မှန်သိရအောင်စုတစုလောက်တောင်းကြည့်ရအောင်မောင်နေမှာကဘလို့စုမျိုးတောင်းမှာမဟုတ်လို့လဲကျွန်တော်စိတ်ထဲမှာလေတေသွားတဲ့ဥခန့်လောင်ကိုတတိယနေရယ်သူ့ဘဘဝမျိုးရောက်နေဆိုတာသိရအောင်ခေါ်မေးကျင်မကောင်းလားလူဘဝကနေဘလူဘဝပြောင်းသွားပြီလူတွေလိုက်တက်နေတဲ့ဥခန့်လောင်ကိုပြောရလား"သူကဘဝစစုနဲ့တည်သွားရတာဆိုတော့မကောင်းတဲ့နေရာရောက်နိုင်ပါမလား"တော်ကြဆရာကြောက်လို့လားတကယ်လို့ဖကေရုတ်ထုအစွမ်းနဲ့သူရောက်လာပြီကျွန်တော်တို့ရံပြုတ်မယ်ဆိုရင်အဝေးကိုရောက်ဖို့နောက်ထပ်ဆုတောင်းလိုက်ရုံပေါ့သူတို့တိုင်ပင်နေတဲ့ကြတော့မောင်ထွေးရဖြစ်ပါမလားဆရာတို့ကြောင့် तू ကတည်သွားရတာဆိုတော့ဆရာတို့တွေ့ရနဲ့ရံမှုနေမခတ်ပြီဘူးလားဒီလောက်လည်းစိတ်မပူပါနဲ့ကွာတကယ်လို့ရံပြုတ်လာရင်လည်းအန်တရာမဖြစ်အောင်ကာကွယ်ပေးပါမယ်အချင်ရနေဝင်တရောအချင်းဖြစ်လေရဲ့အပြင်ဘက်မှာအလင်းရောက်ရှိနေပြီမဲ့ကူထဲမှာမှောင်နေပြီ
နီမာမဖကီအယုတ်လေးကိုလက်တဘက်နဲ့ကမ်းမြောက်ပြီးဝင်းနေဘွားရောက်နေဥခန့်လောင်တွေ့ကျင်ပါတယ်လို့၃ချိန်တတားရေရွတ်လိုက်တယ်အဲ့လိုရွတ်လိုက်တဲ့အခါမှာအယုတ်ရဲ့လက်တွေကသူ့လက်ချောင်းတွေကိုစုပ်ကင်ထားတယ်လို့ကတ်နေတယ်ပထမတကူနဲ့ညှိနေတယ်လို့ထင်တာကြောင့်ခါချကြည့်တယ်မကွာပဲဆရာအယုတ်ကကျွန်တော်ရဲ့လက်ချောင်းတွေကိုကမ်းပြီးတောက်တက်ကတ်တယ်လို့ကတ်နေတယ်ဗျဘလို့လုံးရင်ကောင်းမလဲဒီတိုင်းကင်ထားပြီးတော့အချိန်နေစောင့်ကြည့်ရောခနာချင်းပါပဲငိန်တက်နေကူတခုလောင်းလေပြင်းတိုက်ခိုက်တဲ့တိုးဝိတ်တန်လို့ကြားလိုက်ရတယ်တဆက်တဲမှာပဲငိုတန်လို့လို့စကားပြောတန်လို့လို့ကူပွားဝမျက်တော်မကန်ကြည်နေကြတယ်ခနာကြတော့ကူဝါဘကနဲ့တလှမ်းချင်းလျှောက်လာတဲ့ခြေတန်လို့လို့ကြားရပြီးအလင်းရောက်တဆုံတဆားကြနေကူပွားဝအယိမ်မဲကြီးထိုးကြလာတယ်အယိမ်မဲကြီးမှာအရက်အမောင်းမြင်မာလာတာကြောင့်သူ့အယိမ်နဲ့ပဲကူပွားတခုလောင်းပြေးနေရောတယ်အပြင်ဘက်ကဝင်လာတဲ့အယိမ်မဲကြီးကကူရဲရောက်တဲ့အခါမှာအမောင်ရိပ်တွေနဲ့ရောသွားတာကြောင့်တဲတဲကိုကမမြင်ရ။သို့တော့ခြေတန်ကိုအတိုင်းသားကြနေရတယ်။နေရာနဲ့မလန့်မကန့်ရောက်တဲ့အခါမှာခြေတန်ရက်သွားလေ။ခဏကြာတော့ကျုပ်ရောက်လာပါပြီဆိုတော့အတန်အော့အယူကြားလိုက်ရတယ်။ထိုအတန်ကြီးကြားတဲ့အခါမှာစိတ်ငနေဖြစ်သွားတယ်။ကျုပ်ရောက်ပါပြီ။ကျုပ်ရောက်ပါပြီဆိုရင်နောက်ထပ်အတန်ပေါ်လာတော့နီမောင်ရှိကိုအနေငယ်ထွက်သွားပြီးရနော်။ခမည်းဘသူလဲလို့မေးလိုက်တယ်။ခန်းလုံးမှာဘာလို့ကျုပ်ကိုခေါ်ရလဲသိချင်တာလေးရှိလို့ပါဘာများသိချင်လို့လဲကျုပ်ကိုခမည်းတော်တက်လို့သိသွားပြီတမလွန်ဘွားရောက်နေပြီပဲခမည်းအခုဘမနေလဲကြောက်တလားတိုင်မှာစောင့်နေရတယ်ခမည်းအဲ့အတွက်စိတ်မကောင်းပါဘူးကျွန်တော်တို့ဒီကိုရောက်တော့ခမည်းအဲ့အတွက်ဘာလို့ပြေးစီချင်လဲလို့ခေါ်မိတာပါကျုပ်အဲ့အတွက်ကုသကောင်းမှုလုပ်ပြီးအမြအတန်းပေးဝင်တော့ဒီဘွားလွတ်နိုင်ပါတယ်ကောင်းပါပြီလှုပ်ပေးပါမယ်လို့ကတိပေးပါတယ်ဒီလိုဖြင့်ကျုပ်လက်ကုတုကောင်မှုပါဝင်ပါမယ်ကျုပ်လူဘဝတော်ကလူတွေတက်ပြီးယူထားတဲ့ရွှေရည်ယတနာအချို့ရှိတယ်အဲ့ဒါမျိုးကျုပ်နေခဲ့တဲ့ကြောက်ကူထဲမှာဖွက်ထားတယ်အဲ့ဒါမျိုးယူပြီးကုတုကောင်မှုပြည့်တဲ့အထဲမှာထည့်ပေးပါကျွန်တော်တို့ကဘလူသွားယူရမလဲခမည်းတော်သွားယူမယ်ဆိုရင်ကျုပ်ကိုယ်တိုင်လမ်းပြပေးပါမယ်ကောင်းပါပြီဒီမှာကိစ္စတွေပြရနဲ့ခမည်းပြောတဲ့အတိုင်းပစ္စည်းတွေသွားယူပြီးတော့ကုတုကောင်မှုလို့အမြအတန်းပေးဝေပါမယ်ကျေးဇူးတင်ပါတယ်လူဘဝတော်ကကြုံမကောင်းခဲ့လို့ဖြစ်ပျက်တာတွေကိုလည်းမေ့လိုက်ပါတော့မယ်ကျုပ်ကိုဘာများမေးစရာချင်သေးလဲမရှိရင်တော့ကျုပ်ပြန်တော့မယ်ထို့အခါနေမှာပါကျွန်တော်တို့ဥခန့်တော်မြင်ချင်တယ်ကြီးခွင့်ရနိုင်မလားမကြီးချင်မှနဲ့တော့ကျုပ်ကလူဘဝတော်ကလည်းကံမကောင်းခဲ့လို့လူတစ်ပိုင်းဘလူတစ်ပိုင်းဘဝကိုရောက်ခဲ့ရတာအခုဘိုးညင်ဘဝရောက်တော့လဲလူဘွားတော်ကပြုခဲ့တဲ့ကုသိုလ်ကံအကျိုးပေးမကောင်းခဲ့လို့ဖုတ်တဲ့ဘွားကိုရောက်နေရတာကျိုးရကိုခန္ဓာပုံမှန်တဲ့အစင်ကဘလို့မှမတင်နေပါဘူးကြောက်မွက်ဖွယ်ကောင်းလာပါတယ်မကြည့်ကျင်ကြပါနဲ့ကျွန်တော်တို့မကြောက်တတ်ပါဘူးကြည်ခွင့်ရှိရင်တော့ကြည်ပြရစေဒီလိုဆိုရင်လည်းမျက်နှာနဲ့တကူလုံးတော့မကြည့်ချင်ပါနဲ့ကျိုးရခြေတစ်လုံးတစ်ဖက်ကိုပဲကြည့်ကြပါတော့လို့ပြောတဲ့တိတ်သွားပြီးရင်တော့ညီမတို့အရှိတ်ဘက်ရှိအမောင်ထဲမှာခြေရောက်ကြီးတစ်ဖက်ပေါ်လာတယ်ခြေရောက်ကြီးကဒူးစစ်အောက်ပိုင်းပေါ်နေတာဖြစ်ပြီးအပေါ်ခုနှစ်ပေရှစ်ပင်ခန့်မြင့်ပါတယ်အလုံးကလည်းထန်းလုံးတမျှကြီးမာလာတယ်ခြေရောက်တစ်ခုလောအမွေးရှိရွာဖုံးလွှမ်းနေပြီးခြေသက်အချွန်တွေကအရှိုံငေါထွက်နေတယ်ထို့အခါမနီမောက်စိတ်ထဲမှာဥခန့်လုံးရဲ့ဝိညာဉ်ပြောတဲ့အတိုင်းသူ့ရဲ့ဝိညာဉ်မှာကြောက်မွက်ဖွယ်ရာကောင်းလာတယ်ဆိုတာအမှန်ဖြစ်ကြောင်တွေးလိုက်မိတယ်ခဏကြာတဲ့အခါမှာအရှိအမောင်ထဲမှာပေါ်နေတဲ့ခြေရောက်ကြီးမှာတဖြည်းဖြည်းမှေးမိပျောက်ကွယ်သွားလေရဲ့ထို့အခါမှာနီမောက်လက်ထဲမှာကတ်နေတဲ့ဖကီအယုတ်လေးမှလည်းကြွားကြသွားလေတော့တယ်ထို့ယုတ်လေးကြွားကြသွားတော့မှနီမောင်တို့တွေအိမ်မက်တစ်ခုမှတ်နေရနေရုတ်တရက်လန့်နူလာသလိုဖြစ်ပြီးပါဝင်ကျွန့်ကြည့်လိုက်တော့လည်းဘာမှမရှိတော့ဘူးစွတ်စွတ်မြင်လိုက်ရတဲ့အရာအမှန်တကယ်လားအိမ်မက်လားနီမောင်တို့ကိုယ်တိုင်တော့မဝေခွဲနိုင်တော့ဘူးဖကီယုတ်ကိုခံပြီးပထမဆုတောင်းခဲ့ပြီးဖြစ်တာကြောင့်ဒုတိယဆုတောင်းမှုစဉ်းစားနေရဲ့နောက်ထပ်ဆုတဆုတောင်းတင်မတောင်းနဲ့စဉ်းစားရင်အိပ်ပျော်သွားလိမ့်တယ်။ဘလောက်ကြောင့်အိပ်ပျော်တယ်မသိ။နှာခေါင်းထဲကိုတင်းပြက်တဲ့ရက်နဲ့ဝင်လာတယ်။မျက်လုံးဖွင့်ကြည့်လိုက်တော့သဏ္ဍန်တစ်ခုလမ်းမြင်ရတယ်။အသက်20အရွယ်ရှိအမျိုးသမီးတစ်ယောက်ဖြစ်လေတယ်။သူမအဖြူရောင်ဘဝစရို့တကူလုံးရှိပတ်လွမ်းချုံလာလိမ့်တယ်။ဘာလို့ဒီလောက်ငေးကြည့်နေရလဲ။ရှင်ခေါ်လို့ကျမရောက်လာရပြီလေ။ဒါထက်ခမရဘသူလဲ။ရှင်တွေ့ကျင်တဲ့ကြောက်တလားရှင်မဆိုတာကျမပဲရှင်ကတွေ့ကျင်လို့ခေါ်လိုက်တာမလားဟင်းကျွန်တော်တခါမှမခေါ်မိပါဘူး
ရှင်ရတော့မခေါ်ပါဘူး။ဒါပေမဲ့ရှင်ရဲ့အတွင်းစိတ်ကကျမကိုတွေးချင်နေတယ်။ဒါကြောင့်ရှင်မသိတဲ့အချိန်မှာအတွင်းအစ်စစ်တာစိတ်ကဖခင်ရုပ်စီမှာကျမနဲ့တွေ့ချင်တယ်ဆိုတောင်းလိုက်လို့လေ။ရှင်ကကျမတို့နေရဲ့ကြောက်တလားတိုင်းရဲ့အကြောင်းကိုသိချင်တယ်မဟုတ်လား။ဒါကြောင့်ရှင်ကိုလာခေါ်တာ။ရှင်လိုက်မယ်မဟုတ်လား။ဖြစ်မယ်မထင်ပါဘူးဗျာ။ခမောင်းနဲ့ကျွန်တော်နဲ့ဘဝချနေတာ။လိုက်လို့ဖြစ်မယ်မထင်ပါဘူး။မစိုးရိမ်ပါနဲ့ရှင်။ရှင်ကိုဘလို့အနေရမှမကြောက်တော့ဝင်ယူတယ်။ဘာလို့လဲဆိုတော့ရှင်တို့နေစဉ်ပြေးပူတဲ့မြစ်တာတက်တွေကိုကျမတို့ရပါတယ်။ကျေးဇူးလက်တင်ပါတယ်။ဒါကြောင့်ကျမတို့တိုက်တဲ့ကိုခေါ်ပြဖို့လာတာပါ။ဒီလိုဆိုရင်တော့လိုက်ခဲ့ပါမယ်။ဒါပေမဲ့ရှင်ကိုတခုတော့မှာပါစေ။တိုက်ဆိုတာတာမန်နေရာနဲ့မတူဘူး။လူတွေမမော်ရဲ့ယတနာပဲရှိရဲ။ချော်ပေးလှပေးဆိုရင်မင်းမပြောအများကြီးပဲ။ဘာပဲဖြစ်တိုက်ထဲကိုရောက်ရင်အဲ့ဒါကိုစိတ်နဲ့တော့မပြင်ပါဘူးအရေးကြီးတယ်။စိတ်ချပါဒီလိုပြင်သွားကြဆိုအဲ့လိုခေါ်လိုက်အခါမှာကူအမိုးတနေရာလူကြီးတယောက်ဆင်းလာတယ်ထိုလူကြီးမြင်တော့အမျိုးသမီးအရှူသေးပေးလိုက်တယ်သူ့ကိုပဲခေါ်သွားမှာလဲကြောက်တလားတိုက်တဲ့ကိုခေါ်သွားမှာပါအန်ဒီယံမဖြစ်ဖို့တာဝန်ယူလားယူပါတယ်လူတယောက်ရဲ့ကိုရီးယားဝန်ကြီးကိုအပြင်ခေါ်ထုတ်သွားရင်အချိန်ဘယ်လောက်ကြာရင်ချက်ချင်းပြန်ပို့ရတာသိရမို့လားသူကဒီတောင်မှမှဖျားတဲ့ပေးဖို့တာဝန်ယူသေးတာတကူဖြစ်သွားရင်နေပိုင်နဲ့မရငါတို့ထမ်းပေးလိုက်မယ်စိတ်ချပါဘာမှမဖြစ်အောင်ကျမတာဝန်ယူပါတယ်လို့ပြောလိုက်မှထိုလူရခုနှစ်ရက်နေအမိုးရောဒီတိုင်းလျှောက်ပြီးတက်သွားလိမ့်တယ်နေမောင်အန်အောတာကြောင့်ပါဇက်အဟောင်းသားနဲ့ကြည်နေရဲ့ तू ကဘယ်သူလဲဒီတောင်တစ်ခုလောင်ဆောက်ရှောက်နေရတဲ့တောင်ဆောက်နဲ့ပင်ပါအမျိုးသမီးကသာပဲပြောပြီးအောက်ဖက်ကိုပြန်ဆင်းသွားလိမ့်ရာနေမောင်လည်းနောက်ကလိုက်သွားလိမ့်တော့တယ်ဒီနေ့မှတင်ဆက်ပေးသွားတယ်ကျောက်တလားရှင်ပါရဲ့ဒုတိယပိုင်းလေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်